赵继才呀，赵继才都那奥巴给加入铁罗的太重要，高欧力关键，关键三把位，那奥巴。米瓜米变罗，变罗，那奥巴，皮塞罗三米八变，加入皮塞阿巴阿巴，奥巴个变罗，高欧力关键八变。来，奥巴，高马的变罗，威瓦的罗，半夜刚诞生，威瓦罗，来，奥巴。也乱了，慢不下来，那皮鞋都开动了，慢不下来吧？来，奥巴，来，奥巴，不叫你抬，来，奥巴，高马的别乱，别乱。那奥巴变罗三百八，变罗来高呢，变罗。那奥巴变，他把我们压的乱成八龙。那奥巴，那奥巴变。高嘛的。米瓜皮，皮鞋啊，摆带着摆么脚来，皮得着。来，奥巴变罗，变罗三百百变。来，奥巴。来，奥巴。来，奥巴变。变罗三百，得得来搞会玩喏。来，奥巴变。高嘛的，阿爸也三百多，三百米喏，太多阿妈三亚喏，完了吧？都拉皮短喏，太阿妈扎短喏，都拉吧？阿爸都阿妈扎皮喏，哎，快不太，快，都拉。都拉吧！拉都吧别，拉半夜搞啥别干了，在这里搞会玩呢。拉都吧，变罗啥别吧，变罗啥别吧别。第二天我们也要变罗奶奶，今天也要把路压来就出国了，对不？One two ba, one two ba, piano amasa ya, you know, one two ba, ya. One two ba. Two one ba, pisa lo sabi ba. Two one ba. Two one ba, ya. Two one ba, ya, no?半夜三百个，委婉的，那 one two 吧， one two 吧。ไทยเนี่ยปะกะ5ใบฉิบาเด้
ဆရာလေးကိုကြည့်ရတာစိတ်ကြီး2 1ပါဗျတောင်းပါတဲ့ကဲထိုင်းဘက်ကတော့38ပေးလိုက်ပြီရေနော်2 0ကျွန်တော်ဒါကကျွန်တော်မြန်မာပြည်သားပြန်တော့အားပေးရမယ်နော်ရန်လွတ်ရန်လွတ်38ပေးလိုက်ပါပြီရပြန်လောဘက်ကနေရှင်တဲ့လူရှိတော့အဲ့လိုလှုပ်လိုက်ပါဗျအားရခုမပါတယ်ဟာကျွန်တော်တော့ပြန်လောတော့ကျွန်တော်တို့ဒါမဖြစ်နိုင်နိုင်ယူပေးရမယ်နော်ဟမ်31ပါနော်ပြန်လောကတော့ကျွန်တော်တို့ဒီဘွားကနိုင်တော့ကျွန်တော်ကျွန်တော်လက်ခွက်ထဲမှာရှုပ်လို့မရဘူးကွာဟယ်လိုဟယ်လိုကျွန်တော်တို့ပြန်လာဖိဆိုလို့ရဲ့အခုခက်နေတယ်ပုတ်တစ်ပွဲတော့ဘာကြီးဖြစ်မှလဲဆိုတော့ကျွန်တော်စောင့်ကြည့်ကြမယ်နော်ပါပြန်လောစပစ်ပါဖိစေရကောင်းတိုက်တာဝေဝနော် 3-2 ဖြစ်သွားရင်နော်ပြန်လောအမှတ်တက်သွားပါပြီ 3-2 ပါ 3-2 လို့လည်းပြောမှာနော်3ပါအပတ်တို့စပစ်ပါဒီနေ့ကတော့နှုတ်ပြရမှာနော်အလောက်ကြီးပြည့်ပြည့်2 3ပါ2 3ပါကျွန်တော်ပြန်သွားတမတ်တာနဲ့ဦးဆောင်နေကြဟယ်လိုကောပြန်လေတော့ပါလေ3 2ပါပြန်သွားစပစ်ပါပြန်သွားလေတကယ်ကောင်းတယ်ဗျာနော်3 2ပါကောင်းပါလေ3 2ပါ2 3ပါပြန်လာစပစ်ပါ2 3ပါဖိစီရလာမတိုက်တယ်တော့တိုက်တတ်တယ်သူကလည်းနည်းနည်းရုပ်ရှင်ရိုက်နေတူပဲเนาะကျွန်တော်မြင်ရတော့2 3ပါ2 3ပါကောင်းပါတယ်ပြန်လာကြီးကလည်းဆက်ဆက်ပါလေ3 2ပါ3 2ပါနော်ပြန်လာတယ်တကယ်ကောင်းနေတယ်နော် 3 2ပါပြန်လာရဲ့ခေါင်းကြီးလည်းတကယ်ကောင်းလို့လည်းပဲနော်ဆက်ဆက်လေးပြန်လေ
ပြန်လာအမတ်တက်သွားရင်4-2ပါ4-2ပါပြန်လာလေးမပြပါပဲနော်ပြီးစေအပတ်အပတ်တော့နှစ်မှတ်ပါဗျပြန်လာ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 ကောင်းပါတော့5-2ပါဗျ ပြန်လာကောင်းပါရတကယ်ရှောက်ရှာကောင်းတယ်ဗျ5-2ပါချုပ်ကြီးကတော့ငြိမ်5-2ပါ2-5ပါ2-5ပါဖြစ်เสียပြောလိုက်กว่าနိုင်ပါတယ်တဲ့မင်းတို့ကနေဘာဖြစ်တော့အပုံစံမျိုးပါနော်ဟေး5-2ပါပြန်လာစပစ်ပါ5-2ပါ5-2ပါကဲဆုံးပြီလားပြန်လာ9000ရှိရတော့မှာ ไปๆๆ2-5ပါ2-5ပါเนาะဒါကတော့ကျွန်တော်တို့ညနေခင်းဒါမိုးချုပ်သုံးတက်ပွဲစီရတာပါဝန်သားချင်းမြင်တွေ့ရတဲ့အတိုင်းเนาะပြန်လာနဲ့ဟန်ရတော့ဝဲကောင်းနေကြည့်နေရဖြစ်ပါလေမပေါ့ဘူးกว่าပြန်လာ ပါတယ်အပတ် 3-5 ဖြစ်သွားရင်တော့ဖြစ်စရာလည်းပြန်လာဘတ်တော့မယ်အောင်တိရတဲ့ချိုတက်သွားတကယ်ကောင်းပါတယ် 3-5 ပါအပတ်စားပြပါဒါတော့ထိုင်းရဲ့မြန်မာနိုင်ငံမှာနောက်ဆုံးခတ်သွားမဲ့ပွဲစဉ်လိုလည်းတိရပြန်တော့မနေ့ကတို့လည်းပြန်တော့ပါဗျာနော်ဖိုးဖိုက်ဖြစ်သွားရင်တော့ဖြစ်စေတို့အမှတ်တက်သွားရင်ဖိုး5ပါ 5-5ပါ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 
မှတ်တူပါဗျာはい、オーバー。チャーリー、大丈夫じゃん、はい、オーバー。fight over ပဲနော်ဒါကတော့မကြည့်ဘူးပေါ့ဗျာတပွဲလေးကစားမှဖြစ်ပါလေဗျာဒီဘက်ကတော့ fixe ပတ်ပါနော်ဘာတော့ကျွန်တော်မြန်မာပြည်ကခေါင်းမင်းဆိုတော့ပြန်လွားပါဗျာစစ် fight ဖြစ်သွားပြီတော့ fixe တော့အမှတ်တက်သွားပါပြီစစ် fight ပါစစ် fight ပါဗျာပြန်လာတော့ဘာတွေဖြစ်မှလဲနော်စစ် fight ပါကောင်းပါလေကောင်းပါလေပြန်သွားကောင်းအောင်တော်တော်ရောက်တယ်နော်ဖိုက်စစ်ပါဗျဖိုက်စစ်ပါဗျကောင်းတန်တယ်အဲ့ကောင်ကြီးမှန်ပါတော့ကျွန်တော်ဒုတိယတော့ကတော့ဆွဲလို့ပဲဗျဖိုက်စစ်ပါဗျပြန်သွားအင်္ဂလိပ်ဆွဲလို့
ဆယ်ညညာလေးဆယ်လေးတော့ခေတော်ကသားကြီးပြတ်တက်လိုက်မှာဆယ်လေးတော့ shift ဖိုက်ပါ shift ဖိုက်ပါဗျာ ကောင်းပါဗျာမီးကောင်းပါတယ်ဖိုက်စစ်ပါဗျာဖိုက်စစ်ပါဖိုက်စစ်ပါနော်တုံးတစ်ကိုဒီလောက်ထိခန့်နိုင်တာပြန်တော့တော့တကယ်ချစ်ကျူးလေးစားဖို့ကောင်းပါနော်ဖိုက်စစ်ပါဗျာ စစ်ဖိုက်ပါစစ်ဖိုက်ပါဖိစေတိုင်းတော့ပြန်သွားတယ်တကယ်ကောင်းတယ်ဗျာအဲ့ဒါအသေးလေးကြည့်ရတာဟုတ်စစ်ဖိုက်ကိုခိုင်းဘက်က38စစ်ဖိုက်ပါဖိုက်စစ်ပါ ไปสิบาเนาะเปลี่ยนมาတော့တကယ်ကိုစူးစမ်းအားထုတ်ရတော့ကျွန်တော်အတိမပြေပါမယ်เนาะไปสิบาเนี่ยခလေးလေးဘာဘာကြီးလောက်လာချစ်ရခလေးလေးဆက်ပြပါဆူကျွန်တော်တို့လိုပဲไปสิบไฟပါเอ๊ะทําไมเจอเลยเนี่ยเนี่ยชุบจี้ชุบจี้ ไทเนี่ยเจ๋อีบันเนี่ยชุบจี้เนี่ยปลอกซ่าแล้วไล่ดูได้ลูกตะบูรุกะเนี่ยไล่แผ่ไปอ่ะบ่เจอแล้วอะหลุ7บีบีพี่เซ่ก็มาเด้7ไผ่ผิดตัวเนาะพี่เซ่โตเซเว่นไผ่บ่คนน่ะมาเปลี่ยนว่าแล้ว5มา10คนนี่เป้ไล่บีเนาะไทมาก็ชุบจี้อ่ะเบยเจชุบจี้บ่มาเลยว่าเปล่าเนี่ยเนาะ10คนมาได้สิเหย่ชุบจี้เป้น่ะไทเนี่ยเป้อ่ะบ่ตัวเป้น่ะ7ไผ่บ่7ไผ่ ยาบีบีบาบีโอเดเอ้ยไผ่ผิดไปเนาะพี่เสรโดยโจซาบัวตะแกอติมาปิ๊ดออกมาแล้วตะแกก้าวไปเอ้ยไผ่บาเอ้ยไผ่บาอ้ายดิมาเนาะตีนี่ไม่ลงนี่ปิ๊ดออกมาเลยเอ้ยไผ่บาเปียไม่ลงไปนะไม่จะไม่จะเอ้ยตาทําไม่ได้หมดขอให้ตะแกชะเลยตะแกตกเอ้ยไผ่บา ไอ้ไผ่บาเปีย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 ไอ้
95ဖြစ်သွားရင်တော့ဖိစေတော့အဘတ်တော့အမှတ်တက်သွားရင်တော့95ပါ95ပါဗျာ95ပါတော့95ပါကောင်းပြီလက်5ဖြစ်သွားရင်တော့ပြန်သွားရဲ့ကောင်းတိုက်ရှင်းရတော့ဝေးသွားပြန်ပြီတော့လက်5ပါLove fight bar. Love fight bar. Oh, me. Me, what do you mean? A lemon pipe, what do you mean? He said, oh, I'm not cut that way, no. A lemon pipe bar. Lemon pipe bar.ဒီနေ့ပွဲမှာတော့ဝါသနာချင်းညီကိုရဲ့တော့ပြန်သွားဖို့အားပေးနေမယ်လို့ထင်ပါဗျတကယ်လဲကြိုးစားပါဒါမဲ့ထိုင်းမကအခုတော့လောလောဆယ်17မှတ်ရပါပြီနော်ပြန်သွား5မှတ်ပါ17မှတ်5မှတ်နဲ့ဘာတွေဆက်ဖြစ်မလဲ
Fight, level mah, biar dia nak sabi biar awak fight, level mah. Fight, level mah. Fight, level mah. Lebih mah. Lebih mah. Eleven five. Call it. Call my PC. Call that. Yeah, 12 5. You know PC. Match that way. 12 5. 12 5. Where fiber? Fight, where fiber? Yang luar sabi ba. Fight tu eba, no? Tu e fight ba. Di gue lah ada, di gue lah time kan yang main dah, lalu. Asyik ni jauh mahal, no? Nampi dah. Asyik dah lelaki macam mana macam macam jual bau dia. Macam mana? Bawa bau ni macam apa? Macam ni apa? Macam ni apa? Macam ni apa? Asyik. Benda macam mana bila ni? Macam yang biru tiga bau. Kena senjata macam mana? Hold five juga, no time zero. Kami salam ayah bapa. Hold five lah. Sesi B lah, time bakar. Hold ke bapa? Cita cita lembut ni, no. Sepuluh lah. Hold five lah. Hold five lah. Five hold lah. Five hold bapa. Five hold bapa. Kalau tu mai, tak pernah pernah orang naik mesin, kerja lagi tu. Sih, hoba, jangan lupa macam ni. Sih, hoba. Ada tu, apa yang baru? Jangan lupa, jangan lupa. Sih, hoba. Siapa asal lu ni? Hoba, sih. Mana ni ada, naik naik melati ni baru piano ada, cuma bayar dia, no, thaya satu macam yang awal. House siapa? Pisir itu sape bal?
စ်ဟုတ်ပါစစ်ဟုတ်ပါဗျညီမတွေပိုက်ချက်ချင်းတော့အစားသားရခိုင်းလို့ပြန်ပြေးရအောင်ပြောတယ်ဘယ်မှာအဲ့လိုဒီဟုတ်ကဲ့ကိုဖြိုးဝီဟုတ်စစ်ပါဟုတ်စစ်ပါဗျဟုတ်စစ်ပါဟုတ်ကဲ့ပါဘယ်မင်္ဂလာပါနော်အားလုံးပဲအားလုံးဒီနေ့တနေ့တားရဲ့စုစုံလုံးကမှကျင်းမာလေးရောက်တိုင်းပြောင်းဝင်တဲ့အရင်ကျွန်တော်တို့ခြေပွဲကောင်းဆက်ပွဲကောင်းပြောင်းဝင်ကောင်းနေရဲ့ဒီပွဲရတာဗန္ဒရှင်ရဲ့နောက်ဆုံးပွဲစဉ်ပါပဲနော်စစ်ဟုတ်ပါဟုတ်ပါနော်ပြန်လာတော့ကြိုးစားတယ်ဗျစစ်ဟုတ်ပါဗျပြန်သွားရဲ့ခေါင်းတိုက်ရှင်းအောင်ဝေးသွားပြန်မနော်ဟုတ်စစ်ပါဟုတ်စစ်ပါတိုင်းကနေအပင်းနေရဟုတ်ကဲ့နှစ်ယောက်တဘောကရေကုံပြီးပြန်သွားရဲဖြိုးရတနာရေပွဲတော့မပြီးသေးဘူးပြန်တော့ဒါပေမဲ့ကုံနိုင်ချီတော့များနေတယ်ဟုတ်စစ်ပါမင်္ဂလာပါနော်အားလုံးပဲကောင်းပြီပြန်သွားပြီးသွားပြန်ပြီစစ်ဟုတ်ပါပဲလိုက်တာအပတ်တက်ရှင်ဝေးပါနော်တောင်မိုက်ရတယ်နော်ဘေးကိုတက်ထွက်လိုက်တယ်7ဟုတ်ဖြစ်တယ်နော်ရကအမှတ်တက်လိုက်နော်7ဟုတ်ပါဟဲ့နော်ဟုတ်ကဲ့ပါမင်္ဂလာပါနော်ကိုဆိုင်ကိုကြီး7ဟုတ်ပါကောင်းလို့ပါလေအေးဟုတ်ဖြစ်သွားပြီနော်ညလာရဲ့တကယ်ကြိုးစားပြီးတော့တကယ်ဒိုင်မီပြစ်ပြီးတိုက်သွားတကယ်ကောင်းလို့ပါလေနော်အေးဟုတ်ပါညလာတော့ပြီးနော်ဒီဘက်ကအတူတက်မလားဒူးတူတက်မလားမသိဘူးနော်နိုင်ပါလေဖိုင်ဘက်ကဟုတ်ကဲ့ပါပုံပြီးဒီပိုက်က9ပြည့်နဲ့လား9ပြည့်10ပြည့်ကျော်ဝင်းတော်လည်းဆိုရင်တိုင်အောင်อยู่ပါဟုတ်ကဲ့ပါဟုတ်အိတ်ပါဟုတ်အိတ်ပါဟုတ်ကဲ့လိုင်းအချယ်လေးလောက်ပြတာကိုပြန်ကျေးဇူးတင်ပါတယ်နော်ကိုတန်းထရေးမပြောပါနဲ့ဗျာပြန်လွားရတယ်ဟုတ်ကဲ့တစ်ချက်ပြန်ပြီးတော့မားရဲစုပါဟုတ်ကဲ့ပြန်လွားအပေးချမ်းတယ်ဟုတ်တယ်ဗျာအမေမဲကောင်းဆုံးတင်တဲ့ပန်းနေပြီပြန်သွားတဲ့ဟုတ်ကဲ့ပန်းပါဗျသူလည်းရလို့ခတ်တာပါဟုတ်ပါပဲဗျသူလည်းတပွဲတည်းအခုကအပိုင်စော်တာလည်းသူကတော့ပြန်လာတော့မနေ့ရက်လည်းနိုင်ထားတော့လေအပုံစံမျိုးပြန်လာတော့သုံးရက်ကိုချိန်ပိုက်နဲ့သုံးရက်ပြီးစော်တာတော့တွေ့ရတယ်နော် SOLED ချိန်မှတော့ပြန်လာတော့တောင်းရေဆိုလို့နည်းနည်းတော့ဒီကရောက်အေးကောင်းကြီးကတိတယ်လို့ပဲပြန်သွားလို့မှတ်လိုက်အေးကောင်းကြီးတိရနော်ကျပြန်ပိတ်တဲ့နယ်၃ရောက်ဘက်ကပြန်လို့အမတ်တက်သွားပြီနော်နိုင်ဟုတ်ပါပြန်လို့အမတ်တက်လာပြီနော်နိုင်ဟုတ်ပါပဲနော်နိုင်ဟုတ်ပါပဲချူတဲ့ဝါသနာရှင်နေနေငိန်တက်နေရတယ်နေနေပြန်ဆူလာပြန်ပြန်နော်နိုင်ဟုတ်ပါနိုင်ဟုတ်ပါဗျဟုတ်ပါနော်ပြန်သွားပါပြန်သွားတော့ပြန်သွားပါပဲဗျဟုတ်နိုင်ပါဟုတ်နိုင်ပါဟုတ်နိုင်ပါပဲเนาะကဲဥပကတော့အပတ်အစားအပတ်ပြောင်းထိုးမယ်เนาะအဲ့ဒါသွေးရဲတဲ့ဂွေးမဲတွေပဲเนาะဟုတ်ပါဘူး point 9ဖြစ်သွားရင်เนาะအပတ်စားပစ်ကလုံးကောက်ထိုးလိုက်တာကောက်ပေါက်သွားပြီเนาะ point 9ဖြစ်သွားရင်เนาะဖိစေတို့ danger မတ်ရပါဗျကျိုးသားပါလေပြန်တော့ဟုတ်ကဲ့ပါအပြစ်ကျမ်းတော့ပြောမှမသိဘူးတော့တကယ်ချင်းဟုတ်ကဲ့ကြွယ်ဆက်မှဆိုတော့မလိုဘူးပြန်တော့ပြန်လာဝိုင်နိုင်ပါကောင်းပါပြီနိုင်ပွိုင်ပါနိုင်ပွိုင်ပါဗျပြန်လာစပစ်ပါနိုင်ပွိုင်ဟောနခွင်းကြီးနဲ့ပြန်လာ
接低了呀，我咚咚咚咚开了，喏，够毛一米，咚咚咚咚，太白咚咚咚了，太白咚咚咚了，别老别的了，再来吧，过一，这那真没地方了，喂，来吧，把皮这那肉面包面包阿皮吧，好个狗皮味，过来问明个老阿皮，喂，来吧，皮色都啥皮吧。哪一块嘛？别乱杀的吧？哪一块嘛？哎，大大高高一，他有三百，大大一，接住吧，大大一喏。块，哪一块嘛？喂，哪一把？别乱杀的，这这里搞乌鸦喏。喂，哪一把？这是杀的标头啊，就样的喏。喂，哪一把？喂，哪一？你说吧，这这阿妹，我们的皮鞋阿伯阿伯都话了，别乱，那牙齿怪喏。这是这么样。